ဆက်လက်ပြီးတော့ပရိသတ်များကိုပြည်ရင်းအားစားသတင်းကြောင်တင်ဆက်ပြီးဆိုရင်တော့နိုင်ငံတကာအားစားသတင်းကြောင်များကိုတင်ဆက်ပေးကြပါမယ်။နိုင်ငံတကာအားစားသတင်းကြောင်အနေနဲ့ဒီနေ့မှာတင်ဆက်ပေးဖို့ရှိတဲ့သတင်းကတော့ညီပြားသက်ကြွေလက်သွက်နေတဲ့ဒီနေ့ရဲ့ Premier League ရာသီနဲ့ပတ်သက်တဲ့အကြောင်းအရာကိုတင်ဆက်ပေးသွားမှာပါ။အခုဒီနေ့ရဲ့ဒါ Premier League ရာသီမှာဆိုလို့ရှိရင်တော့နာမည်ကြီးညီပြသက်တွေများစွာရောက်ရှိလာခဲ့တာဖြစ်ပြီးတော့ကစားသမားသက်တွေကိုလည်းအသင်းတွေကအပြိုင်ဆိုင်ခေါ်ယူနေကြတာလည်းဖြစ်ပါတယ်။အခုဒီနေ့ Premier League မှာဆိုရင်တော့ Man U အသင်းရဲ့ Man City အသင်းနဲ့ Chelsea အသင်းတို့ကဆိုလို့ရှိရင်တော့ညီပြသက်တွေကိုအသီးသီးခေါ်ယူခဲ့ကြပြီးတော့ဒီလာမယ့်ရာသီသက်တွေဆိုလို့ရှိရင်လည်းပြင်ဆင်မှုတွေပြုလုပ်နေရလည်းဖြစ်ပါတယ်။အသင်းကြီးတွေခန့်အပ်ခဲ့တဲ့ညီပြတွေကဆိုလို့ရှိရင်တော့သူတို့ရဲ့ဒါအရေးသွေးကိုတက်တည်ပြပီးသားညီပြတွေဖြစ်ပေမဲ့ဒီ Premier League ပြိုင်ပွဲအတွက်ဆိုလို့ရှိရင်ပြိုင်ဆိုင်မှုအပြင်းအထန်ဆုံးဒါနှစ်တနည်းဖြစ်လာဖို့အတွက်လည်းစူးစမ်းနေကြတာဖြစ်ပါတယ်။ Man U အသင်းရဲ့ညီပြဖြစ်တဲ့ Mourinho ဟာဆိုလို့ရှိရင်တော့ Man U အသင်းကိုဒါသွေးသစ်လောင်းဖို့အတွက်စီစဉ်နေပြီးတော့ Davis Moret ရဲ့ Luis Van Haro နဲ့မတူညီတဲ့ဒါကစားကွက်မျိုးကိုပေါ့နော်ဖန်တီးနိုင်ဖို့အတွက်စူးစမ်းနေတဲ့ညီပြလည်းဖြစ်ပါတယ်။မော်ရီညိုကပေါ့နော်သူရဲ့ဒီနီးစနစ်အတိုင်းပဲဒါအရင်တော့လိုပဲမမထန်ထန်ကစားနိုင်ခဲ့တဲ့ Villarreal အသင်းရဲ့နောက်ခံကစားသမားဖြစ်တဲ့ Billio ဆိုလို့ရှိရင်ခေါ်ယူထားပြီးတော့လီးပြိုင်ပွဲပေါင်းစုံမှာခြေစွမ်းပြတ်သားကစားနေရဲ့ PSG အသင်းရဲ့တိုက်စစ်မှုဖြစ်တဲ့ Ibrahimovic ကိုလည်းအလွတ်ကြီးနဲ့ခေါ်ယူထားတာလည်းဖြစ်ပါတယ်ပြီးတော့ Man City အသင်းကြောင့်ပြောရမယ်ဆိုရင်တော့ Man City အသင်းကတော့ Barcelona အသင်းရဲ့ Bayern Munich အသင်းရဲ့ဒါနီးပြဟောင်းဖြစ်တဲ့ Guardiola ကိုခန့်အပ်ထားတာဖြစ်ပြီးတော့အသင်းကိုလည်းဒါအောင်မြင်မှုများစွာရရှိဖို့အတွက်စီစဉ်ထားတာလည်းဖြစ်ပါတယ်။ Guardiola ကတော့ Barcelona အသင်းနဲ့အတူဆိုရင်တော့ Champions League ဖလားကို2ချိန်ရရှိထားပူတယ်။ Man City အသင်းရဲ့တာဝန်ရှိသူတွေကဆိုလို့ရှိရင်လည်းဒါအသင်းရဲ့သမိုင်းကြောင်းတစ်လျှောက်မှာပြောင်းကြည့်မယ်ဆိုရင်ပထမဦးဆုံးချိန်ဥရောပမှာအောင်မြင်မှုရရှိဖို့အတွက်လည်းနီးပြတဲ့နဲ့အတူစ조사သွားဖို့အတွက်လည်းစီစဉ်ထားပါတယ်။ Guardiola ကတော့ဒါအသင်းရဲ့ပေါ့နော်လူပိုအစ်စ်ဒါကစားသမားဖြစ်တဲ့ဒါဒီကစားသမားတချို့ပေါ့နော်သူအနေနဲ့ဒါရှင်းထုတ်ထားပြီးတော့နာမည်ကျော်ကစားသမားတွေနဲ့အသင်းကိုအစားထိုးလုပ်နေရလေးဖြစ်ပါတယ်ပြီးတော့ဒီနောက်ထပ်အသင်းတစ်သင်းဖြစ်တဲ့ဒါမန်ချက်စတာမျိုးကန်အသင်းနှစ်သင်းဟာဆိုလို့ရှိရင်ဒါနီးပြအသစ်တွေခန့်အပ်ထားလို့ချယ်ဆီအသင်းဟာဆိုလို့ရှိရင်လည်းဒါအသင်းကိုပြုပြင်ပြောင်းလဲဖို့အတွက်ဆိုလို့ရှိရင်ဂျူဗင်တက်အသင်းရဲ့နီးပြဟောင်းဖြစ်တဲ့ကွန်တီကိုခန့်အပ်ထားပါတယ်ကွန်တီကတော့ဒါဂျူဗင်တက်အသင်းနဲ့သူအောင်မြင်မှုတွေများစွာရရှိခဲ့တဲ့နီးပြတူဖြစ်တယ်လို့အီတလီအသင်းနဲ့ဆိုလို့ရှိရင်လည်းအခုဒီလက်ရှိယူရိုပြိုင်ပွဲမှာquarter final အဆင့်ကြီးလဲတက်ရောက်ထားနိုင်တာဖြစ်ပါတယ်အခုလက်ရှိမှာတော့ကစားသမားခေါ်ယူမှုတွေအနေနဲ့ဘယ်ဂျီယံအသင်းရဲ့လူငယ်တိုက်စစ်မှုဖြစ်တဲ့ Bashir Yuriyo ဆိုလို့ရှိရင်တော့ပေါင်33သန်းချီပေးပြီးတော့ခေါ်ယူထားသလိုသူ့ရဲ့ဒါအဓိကပေါ့နော်တပည့်ဟောင်းတွေကိုလည်းအသင်းမှာစ조사ပြီးတော့ခေါ်ယူဖို့အတွက်စီစဉ်နေရဖြစ်တယ်ဆိုပြီးတော့လည်းသိရပါတယ်ဒါကတော့ပရိသတ်များကိုတင်ဆက်ပေးခဲ့တာဆိုလို့ရှိရင်တော့ညီပြသစ်တွေလက်သွက်နေတဲ့အခုဒီနေ့ရဲ့ Premier League ရာသီနဲ့ပတ်သက်တဲ့အကြောင်းအရာကိုတင်ဆက်ပေးခဲ့ရပါ